ဒီနေ့ညညရေးတာရှိမှာဆိုရင်သူတက်ထဲမှာတက်ထဲမှာကြံခဲ့တဲ့ကျွန်တော်တငယ်ချင်းတွေသူတို့ကျွန်တော်ငုံမျိုးမှာရှိတဲ့ပြားရဲ့အဆောင်လိုက်ပို့ပေးခဲ့ခြင်းပါပဲသူတို့နဲ့သူကျွန်တော်ပြောရှင်မှုနဲ့လေးလာယူပြီးပြောရှင်မှုတွေပါသွားသိခြင်းပါတယ်ပြောရှင်မှုတွေရသိခြင်းပါတယ်အဲ့တော့တက်ထဲမှာရှိခဲ့ကျွန်တော်တငယ်ချင်းတွေငယ်ချင်းတွေကိုကျွန်တော်အခုပြောရှင်နေရတယ်လို့လွတ်လပ်နေရတယ်လ